မင်္ဂလာပါရှင် 7net tv ရဲ့ facebook ခွင့်ခဏကနေကြိုဆိုပါရစေဂျွန်လား6ရက်နေ့မနေ့ကလူမှုကွန်ရက် facebook စာမျက်နှာမှာရေးမှားဆားခဲ့တဲ့အကြောင်းအရာတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရစေပထမအအောင်ဆုံးတစ်ခုအနေနဲ့တင်ဆက်ပေးကျင်တဲ့အကြောင်းအရာကတော့ ARR တိုင်းကကြိယွာချူကိုကြွက်တွေဝင်ရောက်လာတဲ့အကြောင်းပဲဖြစ်ပါရစေဒီအကြောင်းအရာကိုကိုတန်းထိုက်အမည်နဲ့ facebook သုံးဆဲသူသူကနေစည်းခြိုင်မှာတွေ့တဲ့ချက်တေကြောက်ချောင်းတန်ချူလန်ကိုယောက်လာပြီးရွာတွေကလူတွေလည်းနေကြပြီးစည်းချံတဲ့ကြောက်ချောင်းကခေါနမိုင်ကျော်ဝေးတဲ့တဟုန်ထူးချီတက်လာကြတယ်ဘဲကားနေလာတဲ့ကြွက်တွေလည်းမသိဘူးအုတ်ချေ ရဲ့တဲ့ဖွဲတက်မာရေးဖွဲတွေတော့အပြေရှာနေကြတယ်။အရာတွေအတိုင်းငပူတော်မျိုးနဲ့ဟိုင်းဂျီတို့မျိုးမော်ဒန်ဆုံးကန့်ကျေတွေသားရွာတွေဖြစ်တဲ့ဈေးတိုင်းကြောက်ချောင်းကြီးရွာအုပ်စုတွေမှာပါလို့ရေးသားပြီးဓာတ်ပုံတွေနဲ့အတူဖော်ပြခဲ့တဲ့အွဲ့ Facebook သုံးဆွဲသူတွေခြားမှာပြန့်နှံ့လာခဲ့တာပဲဖြစ်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီး Facebook သုံးဆွဲသူတွေကတော့သူတို့ရဲ့အမြင်အမြင်မျိုးကိုမှတ်ချက်တွေရေးသားခဲ့ကြပါတယ်။မိုးကြောင့်ဖြစ်မဲ့ထင်တယ်သူတို့နေတဲ့ဒေတာမှာရေးကြည့်လို့လူရအုပ်ပြေးလာကြရင်ရုံးတော့ရောက်လာကြတာနေမှာအနေရရှေးပြေးနမိပြနေတာအားလုံးသတိထားနေကြပါ။တဘာဝဘေလာ မယ်ဆိုရင်တရိတ်စံနေနေရာပြောင်းကြတယ်။မြောင်ကြီးမြားအရှည်ကြီးခန့်နဲ့တူပြီးတားကြပါ။ငုံရဲတဲ့စနေလောက်ကအမ်းမြူနယ်မှာဒီလိုကြောက်ဥကြီးတွေခြောက်နေ။မြောင်တူပြီးနေမပြောင်းအောင်ထိန်းခဲ့ပူတယ်ဆိုပြီးမှတ်ချက်တွေအမျိုးမျိုးရေးသားခဲ့ကြတာကိုလည်းတွေ့ခဲ့ရပါတယ်။နောက်ဆုံးတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ယူစနာပလာဇာရှေ့မှာရပ်ထားတဲ့ကားတစ်စီးရဲ့စီတိုင်ကြီးကိုမိကျစ်တွေလာချိတ်ထားခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုကိုဝါအမည်နဲ့ Facebook တုံဆွဲသူတူကနေ မင်္ဂလာတောင်ညွန့်ကယူစနာပလာဇာအနောက်ဘက်ကားပါကင်မှာပါဗျာကားနေရာမရလို့နေပါပါအဲ့ဒီလောက်ကြီးလောက်ဆရာမလို့ပါဘူးဗျာအသက်အနေရှိပါတယ်မိချစ်တွေသုံးလုံးတစ်ထွဲ့စီငါးရဲတောင်းစီတိုင်ကြီးနားမှာအင်ဂျင်ခန်းမှာဟောရောချီထားတာပါပလာဇာမှာကဥယျာလူစနေနဲ့ပါကင်ထိုးကြတာပါနေရာလိုချင်းလူတိုင်းစောစောလာကြတာပါစည်းပွားရေလို့ကြတာပါသူတံငါအပြိုင်ဆိုင်တော့ရှိပါတယ်အမုန်းပွားကြပါနည်း ပြီးတော့ကားတွေရပ်ထားတာတစည်းတည်းမဟုတ်ဘူးဖြစ်ရင်ကားတွေရောလူတွေရောအားကြီးပါသွားမှာမစင်စားဘူးဗျာတခြားကားသမားတွေလည်းတတိထားစီခြင်းမာတွေဗျာလို့ရေးသားပြီးတပ်ပုံနဲ့အတူဖော်ပြခဲ့တဲ့အတွက် Facebook တုံဆွဲသူတွေဂျာမန်ပြန်နိုင်ခဲ့တာပဲဖြစ်ပါတယ်ဒီအကြောင်းအရနဲ့ပတ်သက်ပြီး Facebook တုံဆွဲသူတွေကတော့ဝေဘန်နဲ့မှတ်ချက်တွေအမျိုးမျိုးနဲ့အတူ CCTV ကနေပြန်ကြည့်ပြီးသတိချဆော့အပြစ်ပေးတင်တယ်နောက်ထပ်ဆွေးနွေးချင်တာကဒီလိုဖြစ်တယ်ဆိုတာလုံခြုံရေးအား næ မှုနဲ့တရားဥပဒေဥကိုမထိလေစားလုပ်တာပါဒီလိုမျိုးကိုသေချာအပြစ်ပေးပြီးမှနောက်ထပ်ဟာဆိုတာရှိလာမှာမဟုတ်တော့ပါဘူးဆိုပြီး ဤတာကေဒူဒူကိုလဲတွေ့ခရပါတယ်ဒီနေ့တော့ဖိဆုတ်ဒခွင့်ခံတာကတော့ဒီလောက်ပါပဲ70 TV ပြည့်စုံများအလုံးရှင်လမ်းစမြိတ်ကြပါစေလို့စုမောင်အောင်တောင်းပေးလိုက်ပါတယ်ရှင်